ကောင်းဆုံးတစ်ချက်ကတော့ကိုကြီးကိုထူအောင်ဒီကိုအတွက်ကိုအရန်ကိုခုံယူပါတယ်အရန်နဲ့လေးစားမိပါတယ်အရင်တည်းကကျွန်တော်တို့စားပြီးတော့ကျင်ဒီစလိုတွေမှာအတန်သွင်းမိတယ်ကျွန်တော်လေးစားခဲ့တယ်မနော်အကိုရဲ့လောက်ရက်တွေကိုရဲ့စိတ်ကြက်တွေအားလုံးကျွန်တော်လေးစားခဲ့တယ်ချို့ကကိုထူအောင်ကိုဗလိန်တဲ့လူတွေချို့တော်တော်များများပါနော်ရှိရလူကြတော်တော်များများတော့မဟုတ်ပေါ့လူတစုပါပေါ့နော်ဘလို့ကြားလဲဆိုတော့ဟိုဒီနာမည်ကြီးကျွန်တော်လုတ်တယ်ဘာညာပေါ့နော်ဒီတန်ရှင်းချပြီးလို့ရှိရင်လုတ်ပေးနေတယ်ပေါ့ဒါမဲ့ဟိုမဟုတ်ပါဘူးဆိုတော့ကျွန်တော်ကကိုထူအောင်နဲ့အနိကက်2လ3လလောက်ကိုအနားမှာညီကိုတပွဲရှိပြီလို့ရှင်ကျွန်တော်ကိုပြည့်စုံဆောင်ချောက်ပြီးတော့အဆသရရသင်ကြားညွှန်ကြားပေးတာဖြစ်တယ်လေကိုကြီးရဲ့စိတ်ဓာတ်ကိုညီလေးကဟိုအယမ်းသိပါတယ်ပေါ့နော်တော်တော်လေးသိပါတယ်အဲကိုကြီးကကြတော့နာမည်အယမ်းကြီးကျင်နေတဲ့လူလည်းမဟုတ်ဘူးသူ့ဘဝမှာအများကြီးလုပ်ခဲ့ပြီးသွားပြီအဲပြီးလို့ရှင်အယမ်းချမ်းသာကျင်နေတဲ့လူလည်းမဟုတ်ဘူးသူ့မှာပြည့်စုံပြီးသားရှိပြီးသားပေါ့နော်ချမ်းသာပြီးသားဖြစ်တဲ့အတွက်သူ့ဘဝဘာလဲဆိုတော့သူ့လိုဝန္နာပါတဲ့လူငယ်တွေခက်ခဲချုပ်တဲ့နေတဲ့လူတွေကိုအဲသူ့ကိုညီပေးနိုင်သူကပျော်နေတတ်တဲ့လူပါမသေးခင်ရှိနေတဲ့အချိန်ဘဝလေးမှာအကောင်းဆုံးသူဘာလဲလုပ်ပေးနိုင်မလဲဆိုတော့အမြဲတွေးနေပြီးလို့ရှိရင်ဖြည့်ဆည်းပေးနေတဲ့ဖြစ်တဲ့အတွက်အခုပုံမှာအရန်ကိုလေးစားပါတယ်ပြီးတော့လည်းကျွန်တော်တို့လုပ်ငန်းတော်တော်များများမှာဆိုရင်ဒါအမှန်တရားပြောပြလိုက်အောင်ပဲကြုံတွေ့ကြမှာပေါ့နော်တတိမကောင်းကြောင်းပြောတာတို့မန်နေဂျာမကောင်းကြောင်းပြောတာတို့အရှိမှာတော့ဟုတ်ကဲ क्वे ရာရောက်ရင်မကောင်းကြောင်းပြောတဲ့လူအများကြီးရှိပါတယ်ဒါငင်းလို့မရပါဘူးဒါပေမဲ့ကိုကြီးတို့ကိုထုအောင်တို့ရုံးမှာဆိုရင်အရန်ကိုလေးစားတဲ့အချက်ရှိတယ်ဘာလဲဆိုတော့အဲ့ဒီရုံးမှာရှိတဲ့ဝန်ထမ်းတွေအားလုံးကအယောက်30ဝန်းကျင်တာပေါ့နော်ရှိတဲ့ဝန်ထမ်းတွေအားလုံးကဒီကိုထူအောင်နဲ့အဆင်မပြေဘူးဆိုတဲ့လူမျိုးကိုပတ်စံဘလောက်ပဲလုံးဝလက်မကြည့်တဲ့လူတွေရှိရဲ့အဲ့လိုမျိုးဟင်းဆိုလို့ရှိရင် तू ကလုံးဝမလုပ်ဝေးတော့အဲ့လိုမျိုးတွေရှိရဲ့အဲ့ဒီတို့ကအဲ့လိုစီးလုံးနဲ့အရာကို तू ကအာဏာနဲ့ထိန်းချုပ်ထားတာမဟုတ်ဘူးပေါ့နော် तू ရဲ့တတိပါဆိုလို့ရှိရင်ပုံစံမျိုးနဲ့ तू အုပ်ချုပ်တာမဟုတ်ဘူး तू ကဒေသတပည့်တွေကိုကိုယ့်ရဲ့ညီတွေကိုညီကိုတပွဲအဲစေတနာထားလို့ရှိရင်အချင်းချင်းနာနာနဲ့ဒီလိုမျိုးစီလီနဲ့ကန်းလေးနဲ့အုပ်ချုပ်တဲ့တို့ကိုအရန်ကိုဂုံယူမှုကလေးစားမှုပါအရှင်ဟုတ်ကျွန်တော်ဆိုလို့ရှိရင်ဒီအနုပညာပိုင်းမှာအားနည်းချက်တွေရှိတယ်အားနည်းချက်ရှိရဆိုတော့ကျွန်တော်ကဝါသနာပဲရှိခဲ့တာတချင်းကြီးရတာဝါသနာပါတယ်ဆိုရတာဝါသနာပါတယ်အဲပါရမီရပါလဲဆိုတော့ဟိုဆိုတတ်တဲ့ပါရမီလေးပေါ့နော်ပါတယ်ဘလို့တချင်းလေးတွေဖြစ်နေနေလိုက်ဆိုတတ်တယ်ပေါ့အဲအလိုမျိုးဆိုတော့အားလေးပါတယ်ကျွန်တော်ကကျန်တဲ့အရာတွေကကျွန်တော်ဘာအဆက်အသွယ်မှမရှိဘူးဘာအဆက်ဆက်မှမရှိဘူးဂစ်တာတို့တရောတို့ပေါ့နော်အလိုမျိုးအစုံစုံလေးနဲ့ဒုတိယပါညာဘာတစ်ခုမှလည်းတိတက်ထားမျိုးမရှိခဲ့ဘူးဘူးပြီးတော့ဒီအပေါင်းတင်းမိတ်ဆွေတွေမှာလည်းအနုပညာနဲ့ဆက်ဆက်တဲ့ဘယ်သူမှမရှိခဲ့ဘူးဒါမှမဟုတ်ဒီကိုထိုးအောင်နဲ့တွေ့တဲ့အချိန်မှာဒီလိုမျိုးလေးကျွန်တော်ဖြစ်လာခဲ့တယ်ဖြစ်လာတဲ့အချိန်မှာဘာဖြစ်ရဲ့ဒီဟာဘယ်လိုပြောမလဲကျွန်တော်တို့ကရှေ့ဆက်ပြီးလို့ရှိရင်စူးစမ်းရမှာပေါ့တဏှာလိုပဲအားပေးချစ်လိုပဲအားပေးကိုယ့်ကိုအားပေးတဲ့သူတွေရှိနေပြီဆိုလို့ရှိရင်ကိုကအရင်တည်းကစူးစမ်းပါတော့မယ်အဲဒါကသူတို့ပုံမှာကျွန်တော်ကျေးဇူးဆက်နေရတဲ့အတူတူပါပဲကျွန်တော်ဟိုအားပေးတဲ့ပရိသတ်တွေကိုကျွန်တော်ကထိုင်ကြောနေမှကျွန်တော်လူတန်းနေလုံးနေမှဒီလိုမျိုးမှကျွန်တော်ကျေးဇူးဆက်မဟုတ်ပါဘူးကျွန်တော်တက်နိုင်တဲ့ဘက်ကပေါ့နော်ကျွန်တော်ချစ်တဲ့ပရိသတ်တွေကတချင်းကိုအားပေးတယ်ရိုးသားမှုအားပေးတယ်အဲအဲ့လိုမျိုးအားပေးတယ်ဆိုလို့ရှိရင်သူတို့အားပေးတဲ့အရာကိုကျွန်တော်တန်ဖိုးထားပါမယ်ကျွန်တော်ကိုရိုးသားလို့အားပေးတယ်ဆိုရင်ကျွန်တော်ရိုးသားမှုမပျောက်ပြတ်သွားအောင်ကျွန်တော်ဆက်လက်ပြီးလို့ရှိရင်ရိုးသားမယ်ထိမ့်သိမ့်ရမယ်အတိုင်းပဲကျွန်တော်ရှင်သန်နေရမယ်အဲကျွန်တော်ဘာအတွက်ဘာအတွက်ကြောင့်လဲမှကျွန်တော်မျိုးသားတဲ့အရာလောက်ရက်တခုကျွန်တော်လုံသွားလို့မရပါဘူးဒါကျွန်တော်ကိုချစ်တဲ့ပရိသတ်ပုံမှာကျွန်တော်တန်ဖိုးထားတာပါတချင်းကိုအရန်တံမိုးထားရလို့ဆိုရှင်လေဒီတဲ့ကောင်းတဲ့တန်စင်တွေကိုဖြောပြဖို့အတွက်ဒီတဲ့ကောင်းတဲ့တချင်းတွေကိုဖန်နေပေးရပါမယ်ဒါအကျဉ်းဆုံးဆက်ချက်တစ်မျိုးပါခင်ဗျာ